ရန်ကုန်နောက်ပိုင်းခရိုင်ဘဟန်ပြန်ချိုင်းနေပြုဆန်ဦးစီးဌာနနှင့်စာအုပ်စာဆောင်ချင်းမြတ်နှုတ်သူများပုတ်ကလက်တင်တို့ပူပေါင်းပြီးဆိုင်းဆရာအောက်ရှန်ဝိုင်းကြံမျိုးရေးသားတဲ့တကက်လက်တံပြောင်းတဲ့မောင်တွေတူရိယာပညာရှင်များစာအုပ်ဖြင့်စာဖတ်ဝိုင်းကိုယနေ့နဲ့ကိုနာရီကရန်ကုန်နောက်ပိုင်းခရိုင်ဘဟန်ဒုတိယခြေပြုပ်ဘူဌာန Community Center တွင်ကျင်းပပြုလုပ်ခဲ့ပါတယ်စာဖတ်ဝိုင်းတွင်ပုတ်ကလက်အသင်းမှနိုင်ရကဆိုင်းဆရာရန်ငင်းကိုကိုလီကအမစကားပြောကြားပြီးပြန်ချိုင်းနေပြုဆန်ဦးစီးဌာနရန်ကုန်တိုင်းမှုဦးဆောင်ဝင်းကစာဖတ်ဝိုင်းကျင်းပရခြင်းရွေးချယ်ကိုရှင်းလင်းပြောကြားခဲ့ပါတယ်ဆက်လက်၍စာဖတ်ဝိုင်းကိုကျင်းပရာစာအုပ်စာဆောင်ချင်းမြတ်နုသူများပုတ်ကလက်တင်မှဖွဲ့ဝင်ဆိုင်ဆရာအောက်ရှန်ဝိုင်းချမ်မီယောက၎င်းရေးသားတဲ့တကက်လက်တံပြောင်းတဲ့မောင်တွေတူရိယာပညာရှင်များစာအုပ်တွင်ပါဝင်သောအထက်အချက်မှာတိုင်းမျိုးကိုအကျိုးပြုခဲ့သောနိုင်ငံ၏လူမျိုးကိုအလုတ်ကျွေးပြုခဲ့တဲ့အသည့်ပညာရှင်အတက်ပညာရှင်အမှုပညာရှင်တို့သည်သူတို့ရဲ့တမိုင်းကြောင်းသူတို့ရဲ့အထုပ်ပတ်တီများကိုလွယ်လွယ်နှင့်မပြောက်ဝဲစီလိုပါကြောင်းတံမိုးဖြဲ့၍မရနိုင်သောယန္တနာတိုက်ကြီးအဖြစ်ထာဝရတည်ရှိစေခြင်းမိပါကြောင်းတမိုင်းခွင့်ဆက်ကိုရတန်းတ၍ချိတ်ဆက်ထားပါကြောင်းနှင့်ဒီတွင်ဖန်တီးသူပညာရှင်များကိုပါထက်မှန်ခွင့်ဆက်လိုက်၍ပုံများနှင့်တကွဖော်ပြပေးထားပါကြောင်းစသည့်အကြောင်းအရာတို့ကိုယခုလိုဆွေးနွေးခဲ့ပါသည်ရည်ရသမှာပြာလို့ဆိုတော့ငါတို့ရောက်တယ်လည်းမရင်းနိုင်ဘူး။ဆရာရှင်ကြီးကြောင့်ဒီမှာရည်ကျွန်တော်တို့လည်းနိုင်တော့ကြိုးစားကြ။ဆရာဆရာအင်းကြီးတို့ကျွန်တော်တို့ဒီကြသမှာရောက်တရာရှိ55ရာခိုင်နှုန်းတော့ကကျွန်တော်နဲ့မလွတ်ပါဘူး။သူတို့ရဲ့ပထမနာမည်ကြီးမှပေါင်းတော့မှာကျွန်တော်နာမည်ကြီးမှရင်းတာပြီးသွားတော့သူတို့ရဲ့ပထမဆုံးခြေနှန်းနေမဆခင်တော့ကျွန်တော်ပေါင်းတော့အဲ့တော့နာမည်ကြီးကြီးသွားကြတယ်နာမည်ကြီးကျွန်တော်မပေါင်းတော့ကိုယ်လိုကိုဆက်တော့ကဲသူတို့ကူညီနိုင်တော့ကူညီခဲ့တော့เนาะအဲလိုလေးပြူပါအစားပေါ့เนาะဆိုင်တိုင်းခံလိုက်ရုံတော့လို့လို့လို့အများကြီးပဲကျော်ရင်မကင်းရအောင်အဲတော့ကျွန်တော်ကဘာတော့သားတွေ့လဲဆိုတော့ဥမာလေးပြူဆိုရင်မင်းပတ်ဆံရှိတာပဲမင်းကိုကြောင့်မင်းကွန်ပီလေးဖွဲ့မင်းတို့လောက်ကြမလို့ပြုစုစိတ်ဝင်စားအောင်လေးပြူရဲ့ကွာကျွန်တော်ဆောင်းပညာရှိဦးမြင့်အောင်ဦးမြင့်မောင်ရောကြီးတန်းရဲ့ဆရာရဲ့ဆောင်းဦးမြင့်မောင်ကဒါကိုတဝဲမဲ့ကိုရဲ့စိတ်ဝင်စားအောင်ကျွန်တော်တို့ကိုယ်တိုင်ပြောတယ်စိတ်ဝင်စားအရမ်းနာအောင်ပေါ့နော်ခုကဲဇဝင်းတို့တကယ်ပုံကြီးနေတာတော့ပါတယ်သူပြုစုရမယ်သူ့အပေါ်ကြောင့်ရွှေတိုင်ညွန့်ကုမ္ပဏီလေးဖွဲ့ပြီးသူပြုစုနောက်တစ်ခါရွှေတိုင်ညွန့်ရဲ့ပီယာနောက်တော့ဦးလန်းဆိုတာလည်းတကယ်ဇာတ်ပညာရှိတယ်ကဲရွှေတိုင်ညွန့်အကြောင်းတော့သူတို့စိတ်ဝင်စားအောင်ရွှေတိုင်ညွန့်ရဲ့ပီဦးလန်းကိုပို့ပေးသွားတယ်အရမ်းနာတော့လေးလာလိုက်ဇဝင်းတို့မပြုစုတော့ဟိုကကျွန်တော်တို့လင်္ကာဝေးဥမ္မောဝေးရာကွန်ပီဖွဲ့ပြီးပြည့်စုံတယ်ရွှေတိုင်းမျိုးဒါပေမဲ့အဲ့ညံပါလေပြည့်စုံတဲ့ခါကျတော့ဘာလို့လဲဆိုတော့ဒီတာအခန်းတချင်းအခန်းနားတဲ့လူတွေပါတယ်ပုံပေါင်းတယ်စာပေသမားကတော့တချို့ပြောသူပေါ့နော်ဒီတာနဲ့စိတ်နဲ့သူကရွှေတိုင်းမျိုးတချင်းထောက်ပတ်ပြီးပြည့်စုံတော့တချို့တချင်းစာသားတွေမှာတယ်အဲ့လိုပေါ့နော်ရှိတယ်ညာရင်တုံးမှာဆိုတော့တမ်းမြဆိုတာဆိုတဲ့ကျွန်တော်ပြန်ကြည့်တယ်ဆောင်ထဲမှာတလွယ်တမ်းမြတ်ဆိုကျွန်တော်မျိုးတလွယ်အဲ့လိုမျိုးတွေပေါ့ဒါဒီတအခြေခံပါတဲ့စာပေသမားတွေပြုစုကောင်းတယ်ပေါ့နော်ဒါဇဝင်းတို့လည်းသူ့အဖိုးကြောင့်ဘိုးကြောင့်ပြုစုကဲဇဝင်းတို့ကပြုစုသူ့သမီးရကြတော့ဆိုတော့ကိုနေဝင်းမောင်းလိုက်ခွင့်အတော့ပတ်တွေပြုစုခဲ့တယ်ဆလွေတယောက်လာကြသူများကရှင်နန်းတွင်မြမရှိမေများလက်ထက်ကြော်ကြားခဲ့တဲ့အမှုပညာရှင်ကြီးများဒုတိယဂီတပညာရှင်ကြီးများရဲ့အကြောင်းနှင့်တရှိလိုသည့်များတို့ကိုအပြန်အလှန်ဆွေးနွေးခဲ့ကြကြောင်းသိရပါဗျ။စူပါစာဖတ်ဝိုင်းကိုစာပေဝါဒနာရှင်များစာအုပ်စာဆောင်ချင်းမြတ်နှုတ်သူများပုတ်ကလက်အသင်းမှအဖွဲ့ဝင်များတက်ရောက်ပါဝင်ဆွေးနွေးခဲ့ကြကြောင်းသိရပါဗျ။